မင်းမရပါမင်းမရတယ်ပေါ့အခုခလေးရတော့မယ်ပေါ့အာဘာပေါ့အခု7ထဲရောက်ပြီပေါ့ကျွန်တော်အစားရတယ်နည်းနည်းကလေးလေးကလေးရင်တဲ့လေကလေးလည်းနည်းနည်းယူပြီပေါ့ဘယ်လိုပြောပြရမလဲမသိဘူးအဲ့ကလေးကိုဝင်ရှိပြီလို့ပြောတဲ့အချိန်မှာကျွန်တော်ဟောငါမင်းမရတာပဲဆိုတာကို့ပေါ့လက်ခံလို့ရနှုတ်မအဲ့လိုလူနေနဲ့ဟိုငါတကယ်မင်းမရသွားတာလားပေါ့အဲ့လိုအသက်လည်း3000နဲ့နေလာပြီလေဟိုနေတွေပါလေပြန်လဲဟိုအိမ်ကိုပြန်သွားရင်လည်းအဲ့လိုမျိုးမိမတယောက်ထပ်ပါလာရပေါ့လေငယ်ဆုံးဆိုတော့လေအဲကလေးရတယ်ဆိုတဲ့အချိန်မှာတော့သူ့ကိုမိမလို့ပြောဆိုရအဲ့လိုကို့ဘာပြန်ပြောပြဆရာမလို့တော့ကြိုက်နေရအောင်ကြာပြီအဲ့ဒါလူလူနေနဲ့မိမရတော့လက်မခံလာသူလည်းအဲ့လိုပဲလေကျွန်တော်ငငယ်တည်းကဖြစ်ကျင်တဲ့ဟာတဲ့ပူတော်စီကျင်တယ်ဒါလူတိုင်းဖြစ်မှာပဲဒါပေမဲ့တေချာကတော့သူရတဲ့မှာလို့လို့လောကကြီးရဲ့ကျိုးကျူရောက်လာပြီဆိုရင်လူပီတာတဲ့လူဖြစ်အောင်အမြဲတမ်းကြိုးစားနိုင်မှာပါ तू စိတ်ထဲကနေလိုက်လိုက်လေလေငါဖြစ်မယုံမာတတ်ဘူးဆိုတော့စိတ်ရောက်ဝင်အောင်မပြောဘဲနဲ့အလုံးနဲ့တက်တည်ပြတော့မှာပါကလေးလာဖြစ်နိုင်တော့ဟိုကိုရီလိုမောင်နှမလိုလေးယောက်လိုချင်တာဒါပေမဲ့ဖျားပေးရင်တော့2ယောက်တော့အနည်းဆုံးယူမှာပါ